할렐루야. 벼시의 나마다이 봉지바세. 예수 그리스도의 닝대체 완묘체, 름묘체, 아미체 때다 때노에 때다마 비송진 시바세. 디니하 타오라 벼의 깨띠야 니에 폈대. 예수로 깨띵체 아무고 뷰면 니 폈대. 디니하 벼의 예수 뷰징고 가야만 니 폈대. 디네하 룸명맨 닙시대 디네하 까운사맨 닙시대 디네하 저로 아ရောက်တိုင်းတွေမင်္ဂလာရှိသောနေ့ရက်ဖြစ်တယ်ဟာလေလုယာဖျားရှင်နာမဘုန်းကြီးပါစေဒီနေ့ကျွန်တော်ရဲ့အသက်တာမှာဖျားရဲ့အလိုတော်နဲ့အကြံစီတော်ထဲမှာတိုင်းနိုင်ငံနဲ့ပတ်သက်ပြီးဖျားခင်ကျွန်တော်အသက်တာမှာပါအကြံစီရှိတယ်တိုင်းပြည်ရဲ့ခေါင်းဆောင်တွေနဲ့ပတ်သက်ပြီးကျွန်တော်အသက်တာမှာပါအကြံစီရှိတယ်ကျွန်တော်ယုံကြည်သူတွေနဲ့နားလည်ဖို့ဖြစ်တယ်တခါလေကျွန်တော်နားလည်မှုတွေကဘယ်လိုဖြစ်သွားလဲဆိုယေရှုခရစ်တော်ကပြောတယ်ဤလောကတွေငါနဲ့မဆိုင်ဘူးလို့ပြောတဲ့ချိန်မှာဒီလောကကြီးမှာကျွန်တော်တို့ကဘာမှမပတ်သက်သလိုအယူဆမလွဲဖို့လိုတယ်ကျွန်တော်တို့ကိုယေရှုခရစ်တော်ကဒီလောကကြီးကနေရွေးနှုတ်ပြီးတော့ကျွန်တော်တို့ကိုဒီလောကကြီးထဲကိုပြန်ဆေလွတ်တဲ့အရှင်ဖြစ်တယ်။မောင်မိုက်နေတဲ့ဒီလောကကြီးကိုကျွန်တော်တို့အဖြစ်ပြန်ပြီးတော့အလင်းရစေခြင်းတယ်။အတိတ်ပဲမဲ့နေတဲ့မျောလင့်ခြင်းမဲ့နေတဲ့ဒီလောကကြီးကိုကျွန်တော်တို့အဖြစ်လောကရဲ့စားအရာတာပေးပြီးတော့မျောလင့်ချက်တွေကိုပြန်ပြီးတော့ရှင်သန်စေဖို့ဖြစ်တယ်။ဟာလေလုယာဒါကြောင့်မို့ဖခင်ဟာလူသားကိုဖန်ဆင်းထဲကနေအာရန်ကိုဖန်ဆင်းထဲကနေဒီကဘာမြေကြီးကိုအုပ်ဆိုးဖို့အတွက်ဖခင်အကြံစီရှိတယ်ထို့တူပဲယေရှုခရစ်တော်ကသူ့ရဲ့အသင်းတော် Ecclesias ကိုဒီလောကကြီးအတွက်တခင်ရဲ့အလိုတော်နဲ့အကြံစီကိုပြည့်စုံစေဖို့အတွက်အသင်းတော်ကိုသူ့ရဲ့အသွေးတော်နဲ့ရွေးကောက်ထားတယ်အာဒံကိုဖျားခင်က Dominion အုပ်စိုးခြင်းအခွင့်ပေးထားတယ်အဲ့ဒီအုပ်စိုးခြင်းတွေဟာဒါဖျားရဲ့အလိုတော်ဖြစ်တယ်ဒါပေမဲ့ဒီအုပ်စိုးခြင်းအခွင့်အာဏာကဘယ်ကလာတယ်လဲဆိုရင်ဖယားသခင်ရှိကလာတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့အုပ်စိုးဖို့အတွက်ဖယားကလူကိုလှုပ်နိုင်တဲ့အရာလှုပ်စေတဲ့အရာ၄ချက်ပေးတယ်တစ် fruitful သီးပွင့်ရမယ်မွေးဖွားရမယ်ဒါကြောင့်မို့ဖယားဒီအကြံစီရှိတဲ့အတွက်လူယောက်ျားတယောက်တည်းကိုဖန်ဆင်းတဲ့ဖျားရှင်မဟုတ်အေဝါကိုဖန်ဆင်းပြီးတော့တိပွင့်စေခြင်းတဲ့ဖျားရှင်ဖြစ်တယ်ထုတ်လုပ်စေခြင်းတဲ့ဖျားရှင်ဖြစ်တယ်မျိုးဆက်သက်တွေကိုဖွားမြင်စေခြင်းတဲ့ဖျားရှင်ဖြစ်တယ်မွေးဖွားခြင်းနဲ့တူပါလေများပြားခြင်းတခါတည်းတွဲတယ်များပြားစွာမွေးဖွားများပြား multiply များပြားစေခြင်းနဲ့ဒီနေ့တဲ့ဘွားရဲ့တက်တာမှာအောင်မြင်ခြင်းနဲ့ဆိုရင်တဲ့အသီးသီးဖို့လိုတယ်မြုံလို့မရဘူးမြုံနေတဲ့လူတွေဟာအားလုံးကဘဝမှာကုံဆုံးသွားလိမ့်မယ်မျောလင့်ချက်တွေမဲ့သွားလိမ့်မယ်ဒါပေမဲ့ဖခင်ကမျောလင့်ချက်တွေကိုကျွန်တော်တို့ရှင်သန်စေဖို့အတွက်မြုံနေတဲ့အရာတွေသေနေတဲ့အရာကိုပြန်ရှင်သန်စေတဲ့ဖခင်ရှင်ဖြစ်တယ်ဒါကြောင့်ကျွန်တော်သင်ကိုဆုတောင်းပေးခြင်းတယ်တဲ့ရဲ့မြုံနေတဲ့အရာတွေအားလုံးပြန်လည်ပြီးတော့ရှင်သန်ပါစေမွေးဖွားရတဲ့ခွင့်ဖျားရှင်ပေးပါစေ။တိပွင့်ရတဲ့ခွင့်ပေးပါစေ။များပြားခြင်းရဲ့အသက်တာကိုဖျားရှင်ပို့ဆောင်ပါစေ။နောက်ပြီးတော့ဖျားကျွန်တော်ဘာခိုင်းလဲ။ပြည့်ခိုင်းတယ်။ကျွန်တော်တို့ထုတ်လုပ်လိုက်တဲ့အရာတွေအဖြစ်လောကကြီးကိုဖျားခင်ပြည့်စေခြင်းတယ်။တော့ဖျားပြောတင်းတို့သွားရလူမျိုးတကာကိုငါတပည့်ဖြစ်စေလေ။ဒီလောကကြီးကိုဘုရားသခင်ကသူ့ရဲ့တပည့်တော်တွေနဲ့ပြည့်စေခြင်းတယ်။တန်ရှင်းသူတွေနဲ့ပြည့်စေခြင်းတယ်။သူ့ရဲ့တမန်တရားနဲ့ပြည့်ဝစေခြင်းတယ်
သူ့ရဲ့အသင်းတော်နဲ့ဒီလောကကြီးကိုဖခင်ကတိဆောက်ခြင်းတယ်ဟာလေလုယာပြည့်စေပြီးတော့နိုင်ပါ you rules control ဒါဖခင်လူသားတွေပေါ်မှာထားတဲ့အကြံစီဖြစ်တယ် dominion အုပ်စိုးဖို့အတွက်ဖခင်အလိုတော်ရှိတဲ့အရာဖခင်ရဲ့အကြံစီဖြစ်တယ်ဒါကြောင့်မို့အခွင့်အာဏာဆိုတာကဘယ်ကလာလဲဖခင်ရှိကလာတယ်ဒါကြောင့်အခွင့်အာဏာစီးဆင်းခြင်းကိုဝန်ခံခြင်းဟာဖခင်ရဲ့အလိုတော်နဲ့အကြံစီကိုဝန်ခံခြင်းဖြစ်တယ်ဒါကြောင့်မို့ဒီနေ့ကတော့ကျွန်တော်တို့ရဲ့နိုင်ငံမှာတိုင်းပြည်တစ်ခုရဲ့အပြောင်းလဲကိုလှုပ်ဆောင်မဲ့ရွေးကောက်ပွဲနေ့ဖြစ်တယ်ဒါကြောင့်ကျွန်တော်ယုံကြည်လို့နဲ့ပတ်သက်ပြီးတော့ဒီအမှုရာပေါ်မှာကျွန်တော်နားလည်ပြီးတော့အသက်ရှင်ဖို့လိုအပ်တယ်ကျွန်တော်တို့ရဲ့အသက်တာမှာမင်းအစိုးရနဲ့ပတ်သက်ပြီးတော့ယုံကြည်လို့တွင်တင်ထားတာရှိတယ်ယောမအခန်းကြီး73မှာအပိုင်ငယ်တက်ကနေဘာပြောလဲအစိုးရတော်မင်းအာဏာစက်အုပ်စိုးခြင်းကိုလူတိုင်းဝန်ခံစေအကြောင်းမူကားဖျားသခင်အခွင့်မရှိလေမင်းအာဏာစက်မရှိအာဏာစက်ရှိသည်များတို့ဒီဖျားသခင်ခံထားတော်မူရာဖြစ်သည်အာဏာစက်ဘယ်အာဏာပဲဖြစ်ဖြစ်ဖျားသခင်ရှိကလာတာဖြစ်တယ်ဒါကြောင့်တိုင်းပြည်ရဲ့မဲအာဏာစက်တွေကိုယုံကြည်လို့ပါလဲဆိုရင်အဲ့ဒီအုပ်စိုးခြင်းကိုဝန်ခံရမယ်တဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်တိုင်းနိုင်ငံမှာပြည်သူတွေရွေးကောက်လိုက်တဲ့အစိုးရလို့ကျွန်တော်တို့ပြောနေပေမဲ့အဲ့ဒီလိုအစိုးရတဲ့အခွင့်ကိုပေးတဲ့သူကဘာလို့လဲဆိုရင်ဖျားဖြစ်တယ်ဒါကြောင့်မို့ကျွန်တော်တိုင်းနိုင်ငံမှာဘယ်လိုအစိုးရပဲတက်တဲ့ကျွန်တော်တို့ယုံကြည်သူတွေဟာအဲ့ဒီအုပ်စိုးခြင်းကိုဝန်ခံဖို့အတွက်နှလုံးသားပြင်ဆင်ထားရမယ်အဲ့ဒီအုပ်စိုးခြင်းဝန်ခံခြင်းကကျွန်တော်ကြိုက်တာမကြိုက်တာနဲ့မဆိုင်ဘူးကျွန်တော်တို့ကြိုက်ချင်မှကြိုက်မှမကြိုက်ချင်မကြိုက်ဘူးဒါပေမဲ့ဖခင်ရဲ့စကားကဘာပြောလဲဆိုအုပ်စိုးခြင်းကိုဝန်ခံရတယ်ကျွန်တော်တို့ရဲ့တက်တာဘာကြောင့်မယုံကြည်သူတက်တာကျွန်တော်ပြောမယ်ဖခင်စကားပေါ်မှာအသက်ရှင်ရတာနှုတ်ကပတ်တော်မှာတိဆောက်တဲ့အတက်တာမှာဘာအတက်တာလဲဆိုရင်ကြောက်ပေါ်မှာအတက်တာကိုတိဆောက်တဲ့သူဖြစ်တယ်အမှုတက်ကိုပြုတဲ့နမိတ်လက္ခဏာပြုမယ်အရာအလုံးကိုလှုပ်မယ်ဆိုရင်ဘယ်ကနေပဲစရလဲဆိုရင်နှုတ်ကပတ်တော်ပေါ်မှာပဲအသက်ရှင်ရတာဖြစ်တယ်ပေတရုကိုဖခင်ကငါပေးမဲ့ချိန်မှာငါအရင်မပေးဘူးအရင်ပေးလေနှုတ်ကပတ်တော်အရင်ပေးတာအဲ့ဒီနှုတ်ကပတ်တော်ယင်းနေရလို့ရှိလို့ငါတို့ကိုအုပ်ဆန်းလို့အဲ့ဒီချိန်မှာငါတွေအများကြီးမိတာယေရီခေါမျိုးကျိုးဖြိုချမဲ့အခါမှာဖခင်ကဖြိုချဖို့ကြီးမပြောဘူးသူရဲ့နှုတ်ကပတ်တော် instruction လမ်းပြခြင်းရှိတယ်မြို့ကိုပတ်ဖို့သူပြောတယ်အဲ့ဒီဖခင်ရဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်တဲ့ချိန်မှာကျွန်တော်တို့မဖြိုဖျက်နိုင်တဲ့ကျွန်တော်တို့မတတ်ဆွမ်းနိုင်တဲ့အရာတွေကိုဖျက်ပါလို့ဆိုရင်ဖြိုချပေးတယ်ဒါကြောင့်ကျွန်တော်နံပါတ်1အနေနဲ့ကျွန်တော်နားလည်ရမယ့်လူတွေကဖခင်ရဲ့စကားကိုတန်ဖိုးမျက်နှိုးထားတာဖြစ်တဲ့အတွက်ဖခင်ရဲ့အခွင့်အာဏာစီးဆင်းခြင်းကိုယုံကြည်တာဖြစ်တဲ့အတွက်အကြောင်းမို့လို့ယုံကြည်သူတိုင်းကဖခင်ရဲ့စကားအတိုင်းမင်းအုပ်ဆိုးခြင်းရဲ့အရာကိုကျွန်တော်အားလုံးဝန်ခံရမှာဖြစ်တယ်အာမင်မင်းအုပ်ဆိုးခြင်းကိုဝန်ခံနေတာပါလေဖခင်ရဲ့အုပ်ဆိုးခြင်းကိုဝန်ခံနေတာဖြစ်တယ်ဘာကြောင့်မို့လဲဆိုရင်ဒီမှာကျမ်းစာကနော်ကျွန်တော်မင်းဆိုတာဘာတူလဲနော်မင်းဒီကကျွန်တော်တပတ်ချင်းဖတ်သွားပါမလဲထို့ကြောင့်မင်းအာနာကိုဆန်တော်သူဒီဖခင်သခင်စီရင်တော်မူရာကိုဆန်တော်သူဖြစ်ကြည့်နော်မင်းအာနာကိုဆန်လို့ရှိရင်ဖခင်သခင်စီရင်တာကိုဆန်တဲ့သူပဲတဲ့ထို့တော့ဆန်တော်သူဒီယာဆုကိုခံရမယ်တဲ့မင်းမူကကောင်းသောအကျင့်ကိုကျင့်တော်သူတို့ကြောက်ဖို့ဖြစ်သည်မဟုတ်မကောင်းသောအကျင့်ကိုကျင့်တော်သူတို့ကြောက်ဖို့ဖြစ်မင်းအာနာကိုမကြောက်ဘဲနေခြင်းတော့ကောင်းသောအကျင့်ကိုကျင့်လို့ကျင့်ရင်မင်းအာနာကြောင့်ချီးမွမ်းခြင်းကိုခံရလိမ့်မယ်မင်းဒီကသင်အကျိုးလုံးကမင်းဒီကသင်အကျိုးလုံးကဖယားသခင်အစိခံဖြစ်နှုတ်ကပတ်တော်ကပြောတာမင်းကိုခံတာဘာကြောင့်မို့လဲသင်အကျိုးတွေဖယားခံတာပေးတာဖြစ်တယ်ဒါနှုတ်ကပတ်တော်ပြောတာဖြစ်တယ်မကောင်းသောအကျင့်ကိုကျင့်လေကြောက်ချင်းရှိစေလို့အကြောင်းမူကမင်းဒီအချင်းကြီးတော့ဓာတ်ကိုစောင့်နေမဟုတ်မကောင်းသောအကျင့်ကိုကျင့်တော်သူတို့အပြစ်တရားကိုစီရင်၍ယာဆုကိုပေးပိုင်တော်သူဒီဟုသောဖယားသခင်အစိခံဖြစ်တယ်ဖယားရဲ့အစိခံ
ထို့ကြောင့်ကြောက်သောကြောင့်မင်းအာနာစက်ကိုအုပ်စိုးခြင်းကိုဝန်ခံရမည်မဟုတ်ကိုတည်သောစိတ်ကိုထောက်ရဝန်ခံရမည်ကိုတည်တဲ့စိတ်ကိုဝန်ခံပြီးတော့ထို့အကြောင်းကြောင့်အခွန်အတုတ်ကိုပေးကြလော့မင်းတို့ဒီဖျားသခင်အမှုဆောင်ဖြစ်၍ဖျားသခင်အမှုဆောင်ဖြစ်၍အမှုတော်ကိုထမ်းကြ၏ထို့ကြောင့်လူအသီးခံတတ်သည့်အတိုင်းပေးကြလော့အခွန်ကိုခံတတ်တဲ့သူကအခွန်ကို၎င်းအကောက်ကိုခံထိုက်တော်သူကအကောက်ကို၎င်းပေးကြလော့ကြောက်ထိုက်တော်သူကိုကြောက်ကြလော့ယိုသေးထိုက်တော်သူကိုယိုသေးကြလော့သင်ကိုဖျားသခင်နှုတ်ကပတ်တော်ဖြစ်ကောင်းချီးပေးပါစေအုပ်စိုးခြင်းကိုဝန်ခံခြင်းဟာဘုရားရဲ့အလိုတော်နဲ့အကြံစီဖြစ်တယ်ပြည်သူပြည်သားအနေနဲ့မင်းရဲ့အုပ်စိုးခြင်းကိုဝန်ခံရတယ်ဇနီးတယောက်အနေနဲ့ခင်ပွန်းရဲ့အုပ်စိုးခြင်းကိုဝန်ခံရတယ်သားသမီးတွေအနေနဲ့မိဘရဲ့အုပ်စိုးခြင်းကိုဝန်ခံရတယ်သိုးတွေအနေနဲ့သိုးထင်းရဲ့အုပ်စိုးခြင်းကိုဝန်ခံရတယ်အဲ့ဒီအုပ်စိုးစစ်စင်ခြင်းကိုစန့်ကျင်တာကဘာလဲဆိုတော့ဖယားရဲ့စီရင်ခြင်းမှုကိုစန့်ကျင်ခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်ဆရာကိုစန့်ကျင်တဲ့အမင်္ဂလာဖြစ်တယ်မိဘကိုစန့်ကျင်တယ်ကျွန်တော်အမင်္ဂလာဖြစ်တယ်ခင်မုန်းကိုစန့်ကျင်တဲ့အမင်္ဂလာဖြစ်တယ်မင်းကိုစန့်ကျင်တယ်ရာဇဝတ်တယ်ဒါမှကျွန်တော်တို့နှလုံးသားထဲမှာသိရမယ့်အရာကဘာလဲဆိုရင်ယုံကြည်သူတိုင်းမင်းရဲ့အုပ်စိုးခြင်းကိုကျွန်တော်ဝန်ခံရမယ်ဒီနေ့ရွေးကောက်ပွဲရှိတယ်ကျွန်တော်ပြောခဲ့ပြီးပြီကျွန်တော်တို့နိုင်ငံမှာရှိတယ်ကျွန်တော်ဓမ္မဆရာတယောက်အနေနဲ့ဟိုပါတီကိုဒီပါတီကိုမဲထည့်ပါကျွန်တော်မပြောပါဘူးယုံကြည်သူတွေဟာတိုင်းနိုင်ငံနဲ့ဆိုင်တယ်တိုင်းပြည်မှာတက်လာတဲ့ဘုရင်တွေဟာယုံကြည်သူတွေတက်ဖျားခွက်ခန့်ထားတဲ့လူတွေဖြစ်တဲ့အတွက်ဘယ်လိုခေါင်းဆောင်ဘယ်လိုဘုရင်တက်တယ်လဲဆိုတော့သိဖို့လိုတယ်ဓမ္မရာဇဝင်စာဆောင်ကိုတက်ချကြည့်လိုက်တဲ့ချိန်မှာရာဇဝင်ချုပ်စာဆောင်တွေအားလုံးဟာလူမျိုးတစ်မျိုးရဲ့တမိုင်းရာဇဝင်တာမကဘဲနဲ့အဲ့ဒီအချိန်မှာတိုင်းပြည်တွေမှာဥဆောင်တဲ့ခေါင်းဆောင်တဲ့ဘုရင်တွေအကြောင်းကိုရေးထားတာဖြစ်တယ်အဲ့ဒီဣသရေလလူမျိုးတွေအသက်တာကိုလေ့လာကြည့်တဲ့အခါဘာတွေ့ရလဲဆိုရင်ဘုရင်ကောင်းရင်တိုင်းပြည်ငြိမ်းချမ်းတယ်တာရတယ်တိုးတက်တယ်ကောင်းကြီးခံစားရတယ်ဆိုတဲ့ဘုရင်တက်လာပြီဆိုရင်ဖခင်ရဲ့အလိုတော်နဲ့အကြံစီကိုစန့်ကျင်ပြီးတော့တက်လာပြီဆိုရင်ဣသရေလလူတွေဟာရန်သူရဲ့တိုက်ခိုက်ခြင်းငတ်မွတ်ခြင်းခေါင်းပါခြင်းဆင်းရဲခြင်းတွေကိုတို့ကြုံတွေ့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဘဝမှာကျွန်တော်ရဲ့တိုင်းပြည်ရဲ့ခေါင်းဆောင်တက်ခြင်းကကျွန်တော်ဘဝအတွက်အရေးကြီးတယ်သူတို့ကဖခင်ရဲ့အလိုတော်နဲ့အကြံစီကိုအကောင်ထည်ဖော်ရမယ့်လူတွေဖြစ်တဲ့အတွက်ဖခင်နဲ့သက်တဲ့ခေါင်းဆောင်ဖခင်နဲ့သက်တဲ့အမှုတော်ဆောင်ဖခင်နဲ့သက်တဲ့ဥဆောင်တဲ့သူတွေပေါ်လာဖို့ဖခင်အလိုရှိတယ်ဒါကြောင့်တင်တဲ့ကျွန်တော်ဟာဒီကာလမှာအိတ်နေရမယ့်အချိန်မဟုတ်ဘူးဒီကာလမှာတင်တဲ့ကျွန်တော်ဟာအခန်းထဲမှာနေရမယ့်အချိန်မဟုတ်ဘူးဒီကာလဘာကြောင့်မို့လဲဆိုရင်စဉ်းစားကြည့်ကျမ်းစာကမင်းနဲ့ပတ်သက်ပြီးတော့ဘယ်လိုပြောလဲဆိုဒီလိုပြောတာကျွန်တော်ပြောမယ်နော်တုတ်တန်28အပိုင်ငယ်နှစ်မှာကျွန်တော်အရင်ပြောချင်တယ်အဲတုတ်တန်28ထဲကကျွန်တော်အရင်ပြောချင်တယ်ဘာလေးပြောလဲဆိုရင်ဒီလိုပြောတာနော်ဖခင်ရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ရှင်းရှင်းလင်းလင်းကျွန်တော်တို့ပြောထားတယ်ဘာပြောတယ်လဲအပိုင်ငယ်နှစ်မှာပြည်သူပြည်သားအဖြစ်ကြောင့်မင်းတို့ဒီများပြားတတ်ကြ၏ဉာဏ်ပညာနဲ့ပြည့်စုံသောအဖြစ်နိုင်ငံတော်တည်တတ်ကြ၏ကျွန်တော်ပြည်သူပြည်သားတွေဖခင်ရဲ့နိုင်ငံတော်သားတွေဟာကွဲပြားတယ်အဖြစ်ဒုစရိုက်ကိုဖြစ်တယ်ဆိုရင်တိုင်းပြည်မှာလည်းဆိုးရွားမှုရှိတယ်တော့ဖခင်ရဲ့နိုင်ငံတော်မှာပါဝင်တဲ့သားသမီးတွေအရောက်စီတိုင်းဟာတန်ရှင်းခြင်းဖြောင့်မခြင်းအသက်တာနဲ့အသက်ရှင်ဖို့ဖခင်အလိုတော်ရှိတယ်အဲ့ဒါကြောင့်မို့နှုတ်ကပတ်တော်ကကျွန်တော်တို့ကိုဘာပြောတယ်လဲဆိုရင်တုတ်တန်24အပိုင်ငယ်21မှာဘာပြောလဲဆိုရင်ဖခင်ကငါတာထာဝရဘုရားကို၎င်းရှင်ဘင်ကို၎င်းကြောက်ရွံ့လောတဲ့ပြောတာနော်ငါတာတဲ့ထာဝရဘုရားကို၎င်းတဲ့
ရှင်ဘင်းကို၎င်းကြောက်ရွံ့ပါတဲ့ဖယားကိုပဲကြောက်ဖို့မဟုတ်ဘူးနံပါတ်1ကတော့ဖယားဖြစ်ပေမဲ့ဖယားဖြစ်တယ်အကျွမ်းမဲ့ဖြစ်တယ်ဒါပေမဲ့ဖယားကျွန်တော်တုံးတင်တယ်ဘာတုံးတင်လဲရှင်ဘင်းကိုလည်းကြောက်ပါတမိုးထားပါတယ်မျက်နှိုးပါလေးစားပါဒါမို့တိုင်းပြည်ကအခွန်ကောက်ရင်ပေးပါတဲ့တိုင်းပြည်ကစီကံချက်မှလိုက်နာပါတဲ့မင်းကလှုပ်စေခြင်းလှုပ်ပါတဲ့ကျွန်တော်တို့ဘုရားတုံးတင်ထားတယ်ကျွန်တော်ဒီအမှုတွေကိုလှုပ်တာပါကျွန်တော်ဖယားကိုချစ်လို့ဖြစ်တယ်ဖယားကိုယိုသိလို့ဖြစ်တယ်ဖယားကိုတမိုးထားလို့ဖြစ်တယ်ဟာလေလုယာကျွန်တော်တိုင်းပြည်မှာကြည့်တော့တုတ်တ29အပိုက်ငယ်နှစ်မှာဘာပြောလာလဲဆိုရင်ဖြောင့်မတ်တော်သူတို့ဒီအခွင့်ရသောအခါပြည်သူပြည်သားတို့တွေဝမ်းမြောက်တတ်ကြ၏ကြည့်နော်ဖြောင့်မတ်တဲ့သူတွေအခွင့်ရလို့ရှိရင်တဲ့ပြည်သူပြည်သားတွေဝမ်းမြောက်ရမယ်မတရားသောသူတို့အုပ်ဆိုးသောအခါမူကားပြည်သူပြည်သားတို့ဝမ်းနဲ့တတ်ကြ၏ကြည့်ကျွန်တော်နိုင်ငံမှာဖြောင့်မတ်တဲ့သူတွေတက်လာဖို့လိုတယ်ကျွန်တော်ဝမ်းမြောက်ရမယ်ဒါပေမဲ့မတရားတဲ့လူတက်လာလို့ရှိရင်ကျွန်တော်ဗာလဲဝမ်းနေရမယ်တဲ့ရှုရှနန်ဒိုအာရှုရီအုပ်ချုပ်နေတဲ့အချိန်မှာမတရားတဲ့ဟာမန်ဘိုးချုပ်တယောက်ရှိတယ်အဲ့ဒီဘိုးချုပ်ဟာအခွင့်အာဏာရသွားတဲ့အချိန်မှာဘုရားလူတွေကိုတပ်ဖြတ်ဖို့စဉ်းစားတာမတရားတဲ့သူတွေနေရာရရင်ပြည်သူတွေပြည်သားတွေဟာဝမ်းနေရတယ်တဲ့တမန်ကျမ်းစာကဖော်ပြထားတာဖြစ်တယ်။နောက်ကျမ်းစာကဘာပြောလဲဆိုရင်29အပိုက်ငယ်4မှာဘာထပ်ပြောလဲဆိုရင်တရားတစ်ဖြစ်စီရင်သောရှင်ပြန်သည်တဲ့တိုင်းပြည်ကိုတည်စေတတ်၏တဲ့တရားတစ်ဖြစ်စီရင်တဲ့ဘုရင်တွေတက်လာလို့ရှိရင်တိုင်းပြည်ကိုတည်စေတယ်အာမင်ဒါကြောင့်ကျွန်တော်ဆုတောင်းတယ်အခုကျွန်တော်တရားဟောချက်ကိုနားထောင်တဲ့အထက်မှာအလွန်ချမ်းသာပြီးတော့ကုမ္ပဏီကိုထောင်မဲ့လုပ်ငန်းရှင်ကြီးတွေပေါ်လာပါစေတိုင်းပြည်ကိုညံပညာနဲ့မောင်းနေမဲ့ပညာတတ်ချိတဲ့အများကြီးပေါ်ပေါက်လာပါစေဒီနေ့ကျွန်တော်ရဲ့တရားဟောချက်ကိုနားထောင်နေတဲ့သူတွေအထက်မှာတိုင်းပြည်ကိုဖြောင့်မတ်ခြင်းတရားတစ်ဖြစ်စီရင်ပြီးတော့ဥဆောင်နိုင်မဲ့တိုင်းပြည်ခေါင်းဆောင်တွေပေါ်ပေါက်လာပါစေယေရှုနာမ၌ကောင်းချီးပေးတယ်။ဘာကြောင့်မို့လဲ။ဒါအရေးကြီးတယ်။ကျွန်တော်ရဲ့ဝမ်းမြောက်ခြင်းဝမ်းနည်းခြင်းတွေဟာတိုင်းပြည်ရဲ့ဥဆောင်တဲ့သူတွေနဲ့ပတ်သက်တယ်။ဟာမန်ဖယားသားတွေကိုဒုက္ခပေးတဲ့အချိန်နန်းတော်ထဲမှာအစဉ်ပြေနေတဲ့အေးသထာတော်မှာအငြိမ်နေလို့မရဘူးမော်ရဂဲကအေးသထာကိုပြောတယ်မင်းငြိမ်နေတယ်ဆိုပြီးတော့မင်းလွတ်မယ်များထင်သလားမလွတ်ဘူးနော်မင်းဒီအချိန်မှာတိတ်ဆိတ်စွာနေရမယ့်အချိန်မဟုတ်တော့ဘူးဒါကြောင့်ဣသထာငြိမ်သက်တဲ့အခန်းကထွက်လာပြီးတော့ဘုရားသခင်ရှေ့မှာဆုတောင်းတယ်ကိုးကွယ်တယ်ရှင်ဘုရင်ရှိကိုဝင်ပြီးတော့တမျိုးသားလုံးအတွက်ရပ်တည်ပြီးတော့သူအသက်ရှင်တဲ့အတွက်တိုင်းပြည်မှာပြင်လို့မရတဲ့ဥပဒေကိုဟာမန်အဖြစ်ထွက်လာတဲ့ဥပဒေကတော့တိုင်းနိုင်ငံအသီးသီးမှာရှိတဲ့ဂျူးတွေကိုဖျက်ဆီးဖို့ဖြစ်တယ်ဘယင်ရဲ့ပေရတိတိုင်းနိုင်ငံရဲ့သမတက်ပြင်လို့မရပါမယ်ဒုတိယအမိတ်ထပ်ထွက်တဲ့အတွက်ဣသရေလလူမျိုးတွေဟာသူ့အသက်ကိုကာကွယ်ခွင့်နဲ့အတူပုရနေဆိုတဲ့အောင်မြင်ခြင်းကိုသူတို့ရရှိခဲ့တာဖြစ်တယ်ဒီနေ့အရောက်တိုင်းရဲ့အသက်တာမှာပုရနေသေခြင်းကနေရှင်ပြန်ထမြောက်တဲ့နေ့ဝမ်းနည်းခြင်းကနေဝမ်းမြောက်ရတဲ့နေ့ဆင်းရဲခြင်းကနေချမ်းသာတဲ့နေ့ကိုရောက်ချင်တယ်ဆိုရင်ယုံကြည်သူတွေအခါနဲ့မှတိတ်ဆိတ်စွာနေရမယ့်အချိန်မဟုတ်ဘူး
ဒီနေ့ကျွန်တော်တို့အရောက်စီတိုင်းမျက်မှောက်တော်တဲ့ကနေကျွန်တော်တို့ဆုတောင်းကိုးကွယ်ပြီးအစာဆောင်ဆုတောင်းပြီးတဲ့ခါမှာကျွန်တော်ရှင်ဘုရင်ရှေ့ကိုတိုးဝင်ပြီးတော့ကျွန်တော်တို့ပြောရမယ့်စကားလုပ်ရမယ့်အကိုလုပ်ရမယ့်အချိန်ဖြစ်တယ်အရောက်တိုင်းဆုတောင်းရမယ့်အချိန်လည်းဖြစ်တယ်အာမင်ဒါကြောင့်မို့ဒီနေ့ဒီအချိန်မှာကျွန်တော်အားပေးတယ်ယုံကြည်သူတွေကိုမြန်မာနိုင်ငံသူနိုင်ငံသားတယောက်အနေနဲ့ဒီနေ့မှာသင်လုပ်ရမယ့်တာဝန်ရှိပါတယ်ဒါပါလေသင်ရဲ့အခန်းထဲမှာသင်ဆုတောင်းရုံနဲ့သင်မပေးသေးဘူးသင်အပြင်ထွက်ပြီးတော့ဖခင်ရဲ့အစေကိုခံမဲ့တိုင်းပြည်ခေါင်းဆောင်မင်းတွေကိုသင်ရဲ့မဲနဲ့သင်တွားရောက်ပြီးတော့ထည့်ဖို့လိုတယ်သင်ထည့်ခဲ့ပြီးရင်သင်ကိုဖျားရှင်ကောင်းကြီးပေးပါစေသင်မထည့်ရသေးဘူးဆိုရင်ဒီနှုတ်ကပတ်တော်ကိုနားထောင်ပြီးတဲ့ချိန်မှာသင်ထွက်ပြီးတော့ဖခင်ရဲ့စကားကိုနားထောင်တဲ့အနေနဲ့ဖခင်ကိုယုံတည်တဲ့အနေနဲ့သင်ထွက်ပြီးတော့ဖခင်ရဲ့အစေကိုခံမဲ့တိုင်းပြည်ကောင်းဆောင်ကိုသင်တွားရောက်ပြီးတော့သင်မဲထဲပါဒါကြောင့်ကျွန်တော်ထဲ့တဲ့ချိန်မှာကျွန်တော်နှလုံးသားထဲမှာသိရမယ့်အချက်တွေရှိပါတယ်ကျွန်တော်ခေါင်းဆောင်တွေကိုကျွန်တော်ဖခင်ရဲ့ character ရှိတဲ့ခေါင်းဆောင်တွေဖြစ်စေချင်တယ်ကျွန်တော်ဓမ္မအမှုတော်ဆောင်တွေပဲဖြစ်ဖြစ်ခရိယန်စီးပွားရေးလုပ်ငန်းရှင်တွေပဲဖြစ်ဖြစ်တိုင်းပြည်ကိုအုပ်ချုပ်တဲ့ခေါင်းဆောင်တွေပဲဖြစ်ဖြစ်ကျွန်တော်ရဲ့အသက်တာမှာဖခင်ရဲ့ character တွေရှိဖို့အရင်ကြီးတယ်ကျွန်တော်ဥဆောင်တဲ့သူတွေဟာနံပါတ်1ဖခင်သခင်ဒီမိမိ၌ရှိတဲ့တပါးရောသားတို့ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တယ်ဖခင်ကဘလို့ဖခင်လဲဆိုရင်အားလုံးကိုချစ်တယ်ဖခင်ရှင်ဖြစ်တယ်လူမျိုးတိုင်းကိုချစ်တယ်ဖခင်ရှင်ဖြစ်တယ်ဖခင်ကအင်္ဂလိပ်ရဲ့ဖခင်မဟုတ်ဘူးဖခင်ကတရုတ်လူမျိုးရဲ့ဖခင်မဟုတ်ဘူးဖခင်တွေကကချင်တွေကိုပဲကဲတဲ့ဖခင်မဟုတ်ဘူးဖခင်ကချင်းတွေကိုပဲကဲတဲ့ဖခင်ရှင်မဟုတ်ဘူးဖခင်ကလိစုတွေအတွက်ပဲမဟုတ်ဘူးဖခင်ဟာလူမျိုးတိုင်းကိုချစ်တဲ့ဖခင်ရှင်ဖြစ်တယ်ဟာလေလုယာဒါမှကျွန်တော်အသင်းတော်မှာတင်းအောင်ဆက်လုပ်နေတဲ့အချိန်မှာလည်းကျွန်တော်ဒီတိုင်းပဲအသင်းတော်မှာရှိတဲ့လူမျိုးတွေအားလုံးကိုကျွန်တော်ချစ်ရတယ်ဒါမှကျွန်တော်တို့ရွေးချယ်မဲ့ကျွန်တော်ခေါင်းဆောင်ဟာကျွန်တော်တို့လူမျိုးတွေကိုမခွဲခြားမနဲ့ချစ်တဲ့ခေါင်းဆောင်ဖြစ်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ဂလာတိမှာပြောပါတယ်3:28မှာဂလာတိ3:28မှာဖခင်ရဲ့နှုတ်ကပတ်တော်ထဲကနေဘာပြောသလဲဆိုတော့အရန်ကောင်းတဲ့ဖခင်ရဲ့စကားကိုပြောပါတယ်ကျွန်တော်ယုံကြည်လို့သိစေချင်တယ်ယေရှုခရစ်၌ပြောကြအောင်ဘယ်မှာလဲလဲပြောယေရှုခရစ်၌nice ဆိုတာပါလေအထဲမှာယေရှုခရစ်၌တဲ့ယူလတာလူမရှိဟေလတာလူမရှိယူတာတွေကတဖာမျိုးသားတွေကိုအရန်တင်သေးတာငါတော့ဖယားရွေးကောက်ထားတဲ့တားတွေဆိုပြီးတော့ဖယားမရွေးကောက်တဲ့လူသိအထင်သေးတာပဲအဲ့ဒါကဘယ်အချိန်ကြီးဖြစ်တယ်လဲဆိုရင်ကျွန်တော်ပြောပြမယ်ယေရှုခရစ်တော်၌ရှိတဲ့အသက်တာမရှိသေးတဲ့ချိန်မှာကျွန်တော်မှခွဲခြားခြင်းတွေကွဲပြားခြင်းတွေရှိတယ်ဒါပေမဲ့ချမ်းသာပါယေရှုခရစ်၌ရှိသွားရင်လူဟာအသက်ပြုတ်ပြည့်ုံနဲ့မကဟောင်းသောအရာတွေကိုပြောင်းလဲပြီးတော့အသက်ဖြစ်အောင်နဲ့မကယေရှုခရစ်တော်၌ရှိတဲ့သူရဲ့အသက်တာဟာအသက်ပြုတ်ပြည့်ုံနဲ့မကဘူးစိတ်နှလုံးနဲ့အသက်ပြုတ်ပြင်းတာဖြစ်တဲ့အတွက်သူဟာခွဲခြားတဲ့အသက်တာမရှိတော့ဘူးအာမင်ဒါကြောင့်ဒီနေ့အသင်းတော်ဆိုတာဘာလဲဝေလေရဲ့ပမာဏတို့ပေါင်းတော့ငါထံတို့လာကြလို့ဟဲ့ဝေလေရဲ့လီဆူတွေလာပါမဟုတ်ဘူးဟဲ့ဝေလေရဲ့ကချင်မဟုတ်ဘူး
ဝင်လေတဲ့သူဘတူမဆိုလာလို့ရတဲ့နေရာအသင်းတော်ဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်ဖြစ်တယ်ယေရှုခရစ်တော်ထဲမှာယူဒာမရှိဘူးတဲ့ဟေလတလူမရှိဘူးတဲ့ကျုံမရှိဘူးတဲ့လူလွတ်မရှိဘူးတဲ့ကျုံဖြစ်ဖြစ် free man မဖြစ်ဖြစ်အတူတူပဲတဲ့အစစ်နာမခွဲခြားဘူးတဲ့ချစ်တော်ညီကိုဖခင်ချမ်းသာတဲ့လူပဲဖိတ်ခေါ်တဲ့ဖခင်ရှင်မဟုတ်ဘူးပညာတတ်တဲ့လူပဲနေရာဖေးတဲ့ဖခင်ရှင်မဟုတ်ဘူးဖခင်ရဲ့အထက်မှာခရစ်တော်ယေရှုထဲမှာအနိုင်မြင့်ဆိုတာမရှိဘူးအားလုံးကိုချစ်တဲ့ဖခင်ရှင်ဖြစ်တယ်လူကိုကြည့်တဲ့ဖခင်ရှင်မဟုတ်ဘူးအပြင်ကိုကြည့်တဲ့ဖခင်ရှင်မဟုတ်ဘူးနှလုံးသားကိုကြည့်တဲ့ဖခင်ရှင်ဖြစ်တယ်ဒါကြောင့်မို့သင်နဲ့ကျွန်တော်ဘာကိုကြည့်ဖို့အရေးကြီးလဲနှလုံးသားကိုကြည့်ပါအာမင်ဘာပြောသေးလဲယောက်ျားမရှိမိန်းမမရှိယေရှုခရစ်တော်ရှိတဲ့အချိန်မှာကျွန်တော်သိသိချင်တယ်ဗျာအမျိုးသမီးတွေတန်ဖိုးနေတယ်အမျိုးသမီးတွေဟာအခွင့်အရေးမရဘူး man oriented ဖြစ်တယ်အမျိုးသားတွေဦးစားပေးပြီးတော့အသက်ရှင်ရတာဖြစ်တယ်ယောက်ျားတွေက first place မှာရတဲ့အချိန်ဖြစ်တယ်ကျွန်တော်တို့ဘဝကိုအားလုံးညီမျှအောင်လုပ်ပေးတဲ့သူကယေရှုခရစ်ပဲယေရှုခရစ်တော်မှာယောက်ျားမိန်းမမရှိဘူးတဲ့ဒါကြောင့်မို့နောက်ဆုံးသောကာလမှာတန်ရှင်းသောဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာသူ့အမှုတော်ကိုဆောင်မဲ့ယောက်ျားပေါ်မှာပဲမဟုတ်ဘူးမိန်းမပေါ်မှာပဲမဟုတ်သူ့အမှုကိုဆောင်မဲ့ယောက်ျားရောမိန်းမပေါ်မှာရောဝိညာဉ်တော်ဟာအတူတူဆင်းသက်လာတယ်ဒါမို့ယေရှုခရစ်၌ပါရှိလေယူတိုပီးယာအားလုံးကိုတူညီမြတ်တာခြင်းကဘာမှပဲရှိလေဆိုရင်ယေရှုခရစ်၌ပဲရှိတယ်ကွဲပြားခြင်းခြားနာခြင်းအစနမရှိပဲနဲ့အားလုံးကိုတလုံးတဝတည်းရှိစေတဲ့အရာကဘာလို့ဆိုရင်ယေရှုခရစ်တော်ပဲဖြစ်တယ်ဟာလေလုယာဒါမို့ခရစ်တော်ထဲမှာရှိတဲ့ကျွန်တော်တွေဟာလူမျိုးခွဲခြားခြင်းအစင်တန်းခွဲခြားခြင်းယောက်ျားမိန်းမခွဲခြားခြင်းကျွန်တော်မရှိရဘူးဒါကြောင့်မို့လူမျိုးမခွဲခြားတဲ့လူအစင်တန်းမခွဲခြားတဲ့လူအသွေးရောင်မခွဲခြားတဲ့သူတွေဖခင်ချီးမြှောက်ပါစေဖခင်နေရာပေးပါစေအောင်မြင်ခြင်းထင်ရှားပါစေထိုတခင်၌သင်တို့အပေါင်းတို့သည်တလုံးတဝတည်းဖြစ်ကြ၏We are united in Christ. We are one in Christ. ကျွန်တော်တို့ကကွဲပြားနေမှာပါကျွန်တော်မှရှုပ်ရည်လည်းမတူဘူးအရှောင်လည်းမတူပေမဲ့ဖခင်မတူဘူးလို့မပြောဘူးဘာပြောလဲတလုံးတက်ဝတယ်ဖြစ်တယ်ဘယ်ထဲမှာရှိလဲခရစ်တော်ထဲမှာရှိဟာလေလုယာတော့ကျွန်တော်ဆုတောင်းတယ်ယနေ့ကျွန်တော်တို့အသင်းတော်တွေမှာကျွန်တော်တိုင်းပြည်တွေမှာဖြောက်မှတ်တဲ့သူတွေနေရာရပါစေတရားတစ်ဖြစ်စီရင်တဲ့သူတွေနေရာရပါစေစင်ရသားတို့ကိုတရားတစ်ဖြစ်စီရင်တော့ရှင်ဘုရင်ဤအာဏာဒီအစဉ်မြဲတည်တတ်တယ်ချစ်တော်ညီကိုမောင်နှမတို့တင်ဒီနေ့ဖခင်သင်ကိုချီးမြှောက်တဲ့အခါမှာဖြောက်မှခြင်းရှိပါစေတရားတစ်ဖြစ်စီရင်တဲ့အသက်တာတက်မှရှိပါစေဖြောက်မှခြင်းနဲ့တရားတစ်ဖြစ်စီရင်တဲ့သူရဲ့အသက်တာတရက်ထဲအသက်ရှင်မှာမဟုတ်ဘူးတဲ့သူ့ရဲ့ဘဝအစင်မြတ်တည်တတ်တယ်
ယောသရဲ့ဘဝမှာအခွင့်အရေးကိုယူလို့ရတယ်ကောက်ချစ်လို့ရတယ်တဏှာစားကြံပြီးတော့ပေါ်တိဖာဇနီးနဲ့နေလိုက်လို့ရတယ်ဖြောင့်မတ်ခြင်းအသက်တာသူ့ကိုထာဝရတည်မြဲတဲ့အောင်မြင်ခြင်းကိုဘုရားပေးခဲ့တယ်ဒါဝိဒ်ရဲ့အသက်တာမှာလည်းဒီတိုင်းပဲတဏှာတတ်တဲ့တဘောသူရှိမှရှိတယ်သူ့ကိုပုံကန်တဲ့ဒါအဘရှလုံကိုအချိန်တရာတတ်လို့ရတဲ့ဘရှင်ဖြစ်ပေမဲ့အမြဲတမ်းဒါဝိဒ်ဟာတနာခြင်းနဲ့ပဲတရားစီရင်တာဖြစ်တဲ့အတွက်ဒါဝိဒ်ရဲ့တိုင်းနိုင်ငံဟာပြက်ပြက်သွားတယ်ဆိုတာမရှိဘူးဒီနေ့လူမျိုးအစင်တမ်းမခွဲခြားပဲနဲ့ဖြောင့်မတ်ခြင်းတရားတစ်ဖြစ်စီရင်တဲ့သူတွေဘုရားရှင်ကောင်းချီးပေးပါစေသင်ရဲ့အသက်တာအောင်မြင်ရင်ကျွန်တော်ပြောတဲ့ဒီနေ့ဒီစကားကိုသင်မမေ့ပါနဲ့သင်ကိုဘုရားခင်ကြီးမားစွာအသုံးပြုခြင်းနဲ့သင်ကိုဘုရားခင်အသုံးပြုခြင်းတစ်ရက်တည်းတစ်နှစ်တည်း၄နှစ်တည်း၅နှစ်တည်းမဟုတ်ဘူးအရှင်အမြဲသင်ကိုကောင်းချီးပေးခြင်းနဲ့ဘုရားရှင်ဖြစ်တယ်ဒါကြောင့်မို့ဒီကာလမှာယုံကြည်သူတွေကျွန်တော်အားပေးခြင်းတယ်အငြိမ်နေရမယ့်ကာလမဟုတ်ဘူးအမှုမဲ့အမမဲ့နေရမယ့်ကာလမဟုတ်ဘူးဟေရှာယ60နှစ်မှာကျွန်တော်တို့ဘာပြောသလဲဆိုရင်အိုးအပိုက်ငယ်6မှာအိုးယေရုရှလင်မြို့နေညမပြတ်တိတ်ဆိတ်စွာမနေရတော့လူဆောင်တို့ကိုတစ်မျိုးရိုးပေါ်မှာငါထားပြီတဲ့လူဆောင်တွေကိုထားတယ်ယုံကြည်သူတွေဟာပါတယ်လေမြို့ကိုစောင့်တဲ့ watchman တွေဖြစ်တယ်ဖခင်နဲ့အာဗြဟံနဲ့စကားပြောတဲ့ချိန်မှာမြို့တစ်မြို့မှာဖြောက်မှတ်တဲ့သူတစ်ယောက်10ယောက်15ယောက်ရှိရင်အဲ့ဒီမြို့ကိုမဖျက်ဆီးဘူးကျွန်တော်တို့တွေဟာမြို့ရိုးတွေပေါ်မှာဘုရားခန့်ခန့်ထားတဲ့မြို့ရိုးတွေမှာရက်တည်ပြီးတော့ watchman စောင့်ကြည့်တဲ့တတိရှိတဲ့တမာတတိရှိတဲ့သူတွေဖြစ်ပေါ်ရအရေးကြီးတယ်ခင်ဗျာတမာတတိမဲ့သွားရင်စာရန်ရဲ့လက်စားခြင်းကိုသင်ခံရမယ်သင်တမာတတိမဲ့ခဲ့ရင်ကျွန်တော်ပြောပြမယ်တတော်တားပြန်တဲ့ခါမှာသင်ကကြံခဲ့ရမယ်ကျွန်တော်ပြောပြမယ်စီမဖြည့်ထားဘူးအသက်ရှိမနေတဲ့သူတို့သမီးဝစ်စုံဝတ်ထားတဲ့9ယောက်ဟာကျမ်းစာမှာသူတို့သားနဲ့တူပွဲကိုမခံရဘူးဆိုတော့ကျွန်တော်တွေးခဲ့ရတယ်သင်ဘောမှာအောင်မခံချင်သလားတမာတတိရှိပါတမာတတိရှိပါငါထားပြီထာဝရဘုရားကိုအောက်မေ့စေတော်သူတို့တိတ်ဆိတ်စွာမနေကြနဲ့ကျွန်တော်ကဘာတူလဲပြောဘုရားကိုအောက်မေ့စေတဲ့သူဘုရားကို remember ပြန်ပြီးတော့အမတ်ရစေတဲ့သူကကျွန်တော်တို့ပဲဘုရားသင်ကိုဒီနေ့အောက်မေ့ပါစေထာဝရဘုရားအာဗြဟံကိုအောက်မေ့တဲ့အခါထာဝရဘုရားစာရာကိုအောက်မေ့တဲ့အခါထာဝရဘုရားဒါဝိဒ်ကိုအောက်မေ့တဲ့အခါထာဝရဘုရားဣသရေလလူမျိုးတွေအောက်မေ့တဲ့အခါထာဝရဘုရားသူသားသမီးတွေအောက်မေ့တဲ့အခါမှာအမှုသစ်ကိုပြုတဲ့ဘုရားရှင်ဖြစ်တယ်ကြီးတော်အမှုကိုပြုတဲ့ဘုရားရှင်ဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့ကဘာတူလဲဘုရားကိုအောက်မေ့စေတဲ့သူတွေဒီနေ့ကျွန်တော်တို့ကမြန်မာပြည်အတွက်မြန်မာပြည်ကိုဘုရားအောက်မေ့စေဖို့အတွက်ဘုရားကိုနိုးဆော်တဲ့သူတွေဖြစ်တယ်ဘုရားကိုအငြိမ်မနေစေတဲ့သူတွေဖြစ်တယ်အာမင်တိတ်ဆိတ်စွာမနေကြနဲ့ခင်ဗျား
များတို့ကျွန်တော်တို့တိတ်နေလို့မရဘူးမြို့တစ်မြို့မှာစောင်းတဲ့မြို့စောင်းနေတာရန်သူလိုက်အတန်ပိတ်ထားလို့မရဘူးရှင်ပြန်ထွက်ရအတန်ပိတ်ထားလို့မရဘူးရှင်ပြန်ပြန်လိုက်အတန်ပိတ်တော့ तू ကတဘိုးမုတ်ရတယ် तू ကအတန်မြည်ရတယ်လူတွေကိုနိုးဆော်ရတဲ့တတိပေးရတယ်ရန်သူလိုက်တတိပေးရတယ်ဖြစ်ပြမလားမရဘူး तू ကြည့်နေပြီးတော့ तू ကအားလုံးကိုတတိပေးရတယ်ကျွန်တော်တို့ကဘာမှာနာမည်ကြီးခဲ့တဲ့တိုက်တန်နဲ့တင်ပေါ်ကြီးပြိုပြက်သွားတာကျွန်တော်လေ့လာမိလိုက်တဲ့အထက်မှာအဲ့ဒါကိုစောင့်ကြည့်နေတဲ့သူတွေဟာအရှိမရှိရောတဲကွဲစာမန်ကန်စာမပိုင်းခြားနိုင်တဲ့အခါမှာရုပ်တရက်နီးစပ်စာတွေ့တဲ့အချိန်မှာဖြည့်ရှင်းနိုင်ခြင်းမရှိခဲ့ဘူးမန်ကန်စာမပိုင်းခြားနိုင်တဲ့အတွက်ခိုင်ခတ်မှာလို့ပြောတဲ့တိုက်တဲ့တင်ပေါ်ကြီးဟာပျက်စီးသွားခဲ့ရတယ်ဒီကာလမှာမျိုးဆောင်နေတမာတိရှိပါတဲ့ရဲ့အတန်ကိုလွတ်ပြီးတော့ချိန်မှညကိုကိုခြင်းဆူတောင်းခြင်းကိုဖခင်ကိုနိုးဆော်ခြင်းကိုမဆက်မပြတ်ပြုနေရမယ့်အချိန်ဖြစ်တယ်အာမင်ယေရုရှလင်မြို့ကိုအမြဲတည်တော်မမူမြေကြီးပေါ်မှာချီးမွမ်းစရာအကြောင်းဖြစ်စေတော်မမူမိတိုင်အောင်ဖခင်သခင်ကိုမငြိမ်စေကြနဲ့ဘယ်အချိန်ထိလဲမြေကြီးပေါ်မှာချီးမွမ်းစရာအကြောင်းမဖြစ်မချင်းတင်းနဲ့ကျွန်တော်ငြိမ်လို့မရဘူးတင်းနဲ့ကျွန်တော်ငြိမ်သွားလို့ရှိရင်အခြေအနေတွေအားလုံးပြောင်းပြန်လာသွားနိုင်တယ်မြေကြီးပေါ်မှာချီးမွမ်းစရာအကြောင်းဖြစ်စေခြင်းနဲ့ဆိုရင်တင်းနဲ့ကျွန်တော်အငြိမ်နေလို့မရဘူးမျိုးဆောင်တယောက်ရဲ့အသက်ရှင်ခြင်းကိုရှိရမယ်ဥပမာကျွန်တော်ပြမယ်မျိုးကိုစောင့်တဲ့သူတွေဟာတဘုံဘုံရတယ်မျိုးကိုစောင့်တဲ့သူတွေဟာဘယင်ထွက်ရင်လည်းတဘုံဘုံရတယ်ပြန်လာရင်လည်းတရေမို့ရတယ်တတိနဲ့စောင့်ရတယ်တခင်ပြန်လာမဲ့အချိန်ကိုတတိမစောင့်တဲ့ငယ်သားတွေဟာအမှုမမဲ့နေပြီးတော့စားမယ်တောက်မယ်ပျော်မယ်ပါမယ်လောင်းကစားလုပ်မယ်ဆိုရင်တခင်ပြန်လာတဲ့ခါမှာအန်တွားခဲချိတ်ရထဲမှာဝမ်းနဲ့ချင်းကိုချွေးချင်းနဲ့သူအသက်ရှင်ရတယ်တခင်ပြန်လာတဲ့အချိန်မှာမအိပ်ပဲနဲ့တတိရှိရှိစောင့်တဲ့ငယ်သားဟာတခင်ရဲ့ချီးကျူးခြင်းအချင်းမဂုံတင်တဲ့သူတခင်နဲ့အစိုးဆန်ရမယ်ငယ်သားဖြစ်တယ်ဒီအချိန်မှာယုံကြည်သူတွေတဘိုးမုံရမယ့်အချိန်ဖြစ်တယ်ယုံကြည်သူတွေနိုးဆော်ရမယ့်အချိန်ဖြစ်တယ်ယုံကြည်သူတွေတိတ်ဆိတ်စွာမနေရမယ့်အချိန်ဖြစ်တယ်ယုံကြည်သူတွေထာဝရဘုရားကိုအောက်မေ့စေခြင်းလုံးကနှုတ်ကိုဖွင့်လေချိန်မှချင်းကောက်ွယ်ခြင်းတဘိုးမုံခြင်းနဲ့အသက်ရှင်ရမယ့်အချိန်ဖြစ်တယ်ဟာလေလုယာကျွန်တော်တို့တဘိုးတော့ကြားလာမသိဘူးအရောက်တိုင်းတော့ဖျားချက်တဘိုးမုတ်နေပြီတခင်ပြန်လာမှချိန်နီးနေပြီအရောက်တိုင်းရဲ့တတော်ဖျားတမာတိရှိဖို့ဖျားခင်အလိုရှိတယ်မျိုးဆောင်နေရန်ကုန်ကမျိုးဆောင်နေမန္တလေးကမျိုးဆောင်နေတိုင်းနဲ့ပြည်နယ်တိတိမှရှိတဲ့မျိုးဆောင်နေတင်းရဲ့တဘောကိုကျဲစွာမဟုတ်ပါတင်းနိုးဆော်ပါတင်းအိမ်နဲ့တပြိုင်နဲ့တန်းပြီးပြက်စီးသွားလိမ့်မယ်ထရိုဂျန်စစ်ပွဲကိုကြည့်ပါအိမ်ပြောင်းငိုက်မြည်တဲ့ချိန်မှာရန်သူဝလာပြီးတော့တမျိုးလုံးကိုဖျက်ဆီးသွားတယ်ချစ်တော်သားသမီးတို့တင်းနေတဲ့ဒီချိန်မှာဆူတောင်းပါမြေကြီးပေါ်မှာချီးမွမ်းစရာအကြောင်းမရောက်မချင်းတင်းရဲ့နှုတ်ကိုတင်မပိတ်ပါနဲ့တင်းရဲ့တဘိုးကိုတင်မဟုတ်ပါ
Israel Lumioria. Yericho you no song, Pucha Chima. Treat your genetu, the Bomotion bar. Turia, the Bomo Kejare. Ram's horn. Toting a uju, the Bomo Kere. D the Boha. Tanelodam hope. D the Boha. Toting a two Rams. Ye uju city. The uju Yabo to it. Toha at the Kanyare. General Aloe Toa Brule. The local Aloe Pico Yusandore, Totangeha, Yeshu Kretopete. Eddie Yeshu Kreton Namane, General Ajus and the Bomo de Kama, General Mu, General Shema Shide, the Tiny Aloha, Pupiare. Yedi Comio Kaimare, Yedi Comio Towntemare, Tama Alo, Pupiare, Betemale, Paya Tari, Atami, Drejo, Chima, the Bomo de Chima, Eddie Chima, Paya, Alolo de Chime. Dine chain Tenechanoha Mima Pichi Dwe Kabadu Kabara Dwe Chain on Jingo Kaniare Dwe Saya Dari Dwe Nolin Chim Machine Dwe Yang was Swamani Bende Tamatri Shile The Bomolia Chimwale Payada Kingo All made the Yase Bido Mijiboma Chimwazia John Piety to the Piety Pipasi God, I must see it. The Kodamia. To pure as a Kube. Bale. Koro Tainanga to Tomo Piana Chima. Janoko, Aume. The Diaba. Remember me. Yeshukati. Payatu Aume to Dipide. Teha. Genebe Nanatu Paradi Tupoma Shilime Paradise Paradi Tupoma Pale Oje Naje Teje Maumai Ale Machine Pite Quepiaje Machine Pite A Pit Machine Pite Wamyo Chin Nita Chin Chamaje Sri Lanche Gaumia Chin Peace on Bido Crypto Oh, sorry, near today. Payachano Omiloshi, Dimye Jipoma, Payaya Paradise, Pretty Tuponga, a Yautayan Alonarama, one you know up here, Teo Pazelo, Nokapato up here thing of County Pede, a Yautama Piashin County Pibase. Amen. John Alamatea Pido, Tichema, Joe Tapomoya, Joe Sutaya, Joe Coquea, Mima PG, Joe County Pijaya. Amen. Alamatea Pido John Chima Coquea. Oh, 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 Saram yo de along pure piet combi. Oh, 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 Saram yo de along pure piet combi. Muteko pubi, Muteko pubi. Tara Pia oh boy, Canale Jontia Vale a bote copume, Amen. Don't night Lango the gone Lumpia night See no you go long Pia Pinsalame I'm a Pia King up not Pansin and not Lumuriha Naya Gong Jesu Pia Amen. Muteko Pume. Praise the Lord. Muteko Pubi. Taura Piai a Obwe. Inangampo. Te Yao Sebi. Haruka Muteko Pubi. Muteko Pubi. Taura Piai a Obwe. Nema people. Te Yao Sebi. Le to the Kulone, Mount Pole
လန်ထားခြင်းတွေကိုယ်တော်တန်ရှင်းပြောင်းလဲစေပြီကြည်ရှုလို့ဝိညာဉ်တော်လိုက်လုံးများအရှိန်အဟုန်ဖြင့်ရိုက်ခတ်လာပြီကြည်ရှုလို့စာတန်ဤမျိုးရိုးများရှုံးနေပြိုပြက်စေပြီသခင်ရဲ့တိုင်းနိုင်ငံပေါ်အလိုတော်ပြည့်စုံစေဝိညာဉ်တော်စင်ကြွလေအောင်ဆိုပါနိုးထချမ်းမစေပါမြတ်မာပြည်ကြီးကိုအဖမေတ္တာဖြင့်လွှမ်းခြုံမူပါဝမထအမှုတစ်ကိုပြုပြီးအမှုတစ်ကိုပြုပြီးထောက်ရဖျားဤအောဘွယ်ဤနိုင်ငံပေါ်သေးရောက်စေပြီးလေထုတစ်ခုလုံးနဲ့လေထုတစ်ခုလုံးနဲ့မောင်ဖုံးလန်ထားခြင်းတွေကိုယ်တော်တန်ရှင်းပြောင်းလဲစေပြီကြည်ရှုလို့ဝိညာဉ်တော်လိုက်လုံးများအရှိန်အဟုန်ဖြင့်ရိုက်ခတ်လာပြီကြည်ရှုလို့စာတန်ဤမျိုးရိုးများရှုံးနေပြိုပြက်စေပြီအာမင်သခင်ရဲ့တိုင်းနိုင်ငံပေါ်အလိုတော်ပြည့်စုံစေဝိညာဉ်တော်စင်ကြွလေအောင်ဆိုပါနိုးထချမ်းမစေပါမြတ်မာပြည်ကြီးကိုဖာမေတ္တာဖြင့်လွှမ်းခြုံမူပါသခင်ရဲ့တိုင်းနိုင်ငံပေါ်အာမင်သခင်ရဲ့တိုင်းနိုင်ငံပေါ်အလိုတော်ပြည့်စုံစေဝိညာဉ်တော်စင်ကြွလေအောင်ဆိုပါဟာလေလုယာနိုးထချမ်းမစေပါမြတ်မာပြည်ကြီးကိုဖာမေတ္တာဖြင့်လွှမ်းခြုံမူအားလုံးဆုတောင်းရအောင်မြန်မာပြည်ကျကောင်းချီးအောင်တိုင်းပြည်မှာပေါ်ပေါ်လာမဲ့ခေါင်းဆောင်တွေကိုဆုတောင်းပေးအောင်ဒီနေ့ရွေးကောက်ပွဲကောင်းချီးပေးအောင်ရွေးကောက်ပွဲမဲကော်မရှင်တွေကောင်းချီးပေးအောင်ရွေးကောက်ပွဲထဲတဲ့လူတွေပေါ်ကျွန်တော်ကောင်းချီးပေးအောင်မြန်မာပြည်ကိုဘုရားသခင်ကောင်းချီးပေးကိုချီးမွမ်းဖို့မြန်မာပြည်ရဲ့လွတ်မြောက်ဖို့အောင်မြင်ဖို့ဝမ်းမြောက်ဖို့မြန်မာပြည်မှာငြိမ်းချမ်းသာရဖို့မြန်မာပြည်မှာတိုင်းနဲ့ပြည်နဲ့တိတိမှရှိတဲ့သူတွေလူမျိုးတိတိတွေစီလုံးညီညွတ်ခြင်းငြိမ်းချမ်းခြင်းရှိဖို့မြန်မာပြည်ကောင်းစားဖို့မြန်မာပြည်တိုးတက်ဖို့မြန်မာပြည်ဖျောက်သိချမ်းဖို့တဲ့အားလုံးကောင်းချီးပေးကျွန်တော်ဆုတောင်းကြရအောင်။အိုးဟာလေလုယာ။အိုးရှိလာဟာလေလုယာ။အိုးဟာလေလုယာဖျားဟာလေလုယာကိုကိုကိုးကွယ်တယ်။ကျွန်တော်တို့မြန်မာပြည်ကြီးကိုကိုတော့ဖျားအချီးရှုကြွလာပါ။ကျွန်တော်မြန်မာပြည်ကြီးမှာမှုတပြည့်ကိုတော့ကောင်းချီးပေးပါ။ဟာလေလုယာဟာလေလုယာ။အိုးဟာလေလုယာအိုးအဖဒီနေ့မှာဆိုရင်ကျွန်တော်မြန်မာပြည်ကြီးမှာဆိုရင်ရွေးကောက်ပွဲရှိပါတယ်ဖဗျာဟာလေလုယာဒီနေ့ကျွန်တော်ဆုတောင်းတယ်ဖဗျာကျွန်တော်တိုင်းပြည်အတီးမှာရှိတဲ့ကျွန်တော်မြန်မာပြည်သူပြည်သားတွေကိုကောင်းချီးပေးပါဖသူတို့ထပြီးတော့သူတို့ထွက်လာပြီးတော့မဲပေးတဲ့သူရောက်တဲ့ကိုကောင်းချီးပေးပါဘုရားယေရှုနာမနဲ့ကောင်းချီးပေးပါတယ်ဖဗျာဒါကြောင့်မို့ဒီရွေးကောက်ပွဲအကောက်ထဲပေါ်ပေးတဲ့ရွေးကောက်ပွဲကော်မရှင်အဖွဲ့လည်းယေရှုနာမနဲ့ကောင်းချီးပေးတယ်ဉာဏ်ပညာရှိပါစေတမန်တော်မရှိပါစေစီကံတကြလှုပ်ဆောင်နိုင်ပါမိချောင်းသူတို့ဥဆောင်တဲ့ဒီရွေးကောက်ပွဲငြိမ်းချမ်းသာရွာစွာဟာလေလုယာကိုတော့ချီးမြှောက်မဲ့ကောင်းသောကိုမွတ်ထုတ်နိုင်မှုအတွက်ကိုရရဲ့အခွင့်အာဏာကိုရှိစေမဲ့သူကိုအကောင့်ထဲဖို့အတွက်ဖြစ်စေပါမိကြောင်းယေရှုနာမတော်၌ကောင်းချီးပေးတယ်ဗျာရက်ွက်တွေကိုကောက်တော့ကောင်းချီးပေးတယ်ရက်ွက်မဲယုံတွေကိုတော့ကောင်းချီးပေးတယ်ဟာလေလုယာယေရှုနာမနဲ့ကောက်တော့ကောင်းချီးပေးတယ်အိုးအဖဗျာကျွန်တော်တိုင်းနဲ့ပြည်နဲ့14ခုကောင်းချီးပေးတယ်မြန်မာပြည်မှာရှိတဲ့တိုင်းရင်းသားတွေအားလုံးကိုတော့ကောင်းချီးပေးတယ်အဖဗျာမြန်မာပြည်မှာရှိတဲ့တိုင်းရင်းသားတွေအားလုံးတလုံးတော်ဝါတယ်ရှိပါစေမြန်မာပြည်မှာပါတီတွေမျိုးမျိုးရှိနေပေမဲ့လည်းဗျာကွဲပြားခြင်းမရှိပါစေနဲ့ညီညွတ်ခြင်းတလုံးတော်ဝါတယ်ရှိစေဖို့တက်ကိုတော့မဆာပါမြန်မာပြည်ကိုငြိမ်းချမ်းသာရပါစေမြန်မာပြည်ကြီးပေါ်မှာဝိညာဉ်တော်တောင်းလောင်းတဲ့ငြိမ်သက်ခြင်းတက်ရောက်ပါစေမြန်မာပြည်ပေါ်မှာပရတိတုပုံကဲ့သို့ဖခင်ရဲ့ကျေးဇူးတော်ခံစားတဲ့နိုင်ငံဖြစ်ပါစေဆင်းရဲခြင်းတွေဝမ်းနည်းခြင်းတွေရှောက်ထွေးခြင်းတွေအားလုံးလွတ်မြောက်ပြီးတော့မြန်မာပြည်ဒီချမ်းသာတော်နိုင်ငံကောင်းစားတော်နိုင်ငံလွတ်မြောက်တဲ့နိုင်ငံအောင်မြင်တဲ့နိုင်ငံကျွယ်ဝတော်နိုင်ငံကမ္ဘာအလယ်မှာရပ်တည်နိုင်မှုတွေယေရှုနာမနဲ့ကောင်းချီးပေးတယ်ပါတိုင်းနိုင်ငံကောင်းဆောင်တွေကိုဆုတောင်းပေးတယ်
တိုင်းပြည်အုပ်ချုပ်နေတဲ့မင်းအစိုးရတွေအားလုံးကိုဆုတောင်းပေးတယ်တိုင်းပြည်ကိုကာကွယ်စောင့်ရှောက်နေတဲ့နိုင်ငံတော်တပ်မတော်အဖွဲ့တွေအားလုံးလည်းယေရှုနာမနဲ့ကောင်းချီးပေးတယ်တိုင်းပြည်အတွက်ဖြောင့်မခြင်းတရားမျှတခြင်းငွေချေးပေါ်မှာတတ်မှတ်ခြင်းမရှိဘဲနဲ့ကျွန်တော်တိုင်းသူပြည်တော်ချစ်တဲ့နိုင်ငံခေါင်းဆောင်ကိုရောရွေးချယ်ပေးပါကိုရောလမ်းပြပါကိုရောပို့ဆောင်ပါကျွန်တော်လိုအပ်တယ်ဖေကိုရောအလိုတော်နဲ့အကြံစီကိုအကောင့်တော်ဖော်မယ်တိုင်းသူပြည်တော်ကိုချစ်ခင်ပြီးတော့တိုင်းသူပြည်တော်အကျိုးကိုပြုမယ်တိုင်းပြည်ခေါင်းဆောင်တိုင်းပြည်မင်းအစိုးရကိုရောကာကွယ်လဲစောင့်ထိန်နဲ့လမ်းပြတော်မူပါအနာယောဂခံစားနေရတဲ့သူတွေကိုဗစ်ရဲ့ယောဂခံစားနေရတဲ့သူတွေလွတ်မြောက်ပါစေဖေကိုရောကျွန်တော်အနာဂတ်ဟာလာပါတယ်မျောလင့်ချက်တွေနဲ့ပြည့်စုံလာတယ်အောင်မြင်ခြင်းတွေနဲ့ပြည့်စုံလာကျွန်တော်ယုံကြည်တယ်ဘလောက်ပဲခက်ခဲမှုတွေရှိပါစေကိုရောဒီကျွန်တော်အတူရှိတဲ့ဘုရားရှင်ဖြစ်တယ်ကကပါထဲမှာကတ်တွေထဲမှာကယောဂါတွေထဲမှာပြဿနာတွေထဲမှာအတူရှိတယ်ဘုရားရှင်ဖြစ်တယ်ကိုရောကိုခလုံးကိုးစားတယ်ယေရှုခရစ်တော်အပြင်ယေရှုခရစ်တော်၌အသက်ပြုဖြစ်ပြောင်းလဲယေရှုခရစ်တော်၌လွတ်မြောက်ခြင်းအောင်မြင်ခြင်းကျမ်းမာခြင်းပျော်ရွှင်ခြင်းအရောက်တိုင်းရဲ့အသက်တာမှာတရှိပါစေယေရှုနာမနဲ့ကောင်းချီးပေးကဆုတောင်းပါ၏အာမင်ထာဝရဘုရားဖြစ်တော်မူသောအဘခမည်းထံတော်ခမဲတော်ထံတော်ကချစ်ချင်းမြတ်တာသားတော်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကျေးဇူးတော်တန်ရှင်တော်ဝိညာဉ်တော်ဖျား၏မိတ္တအဖွဲ့မှုကောင်းကြီးပေးမှုပို့ဆောင်ခြင်းကြွယ်ဝခြင်းဗိတ်သိက်ခြင်းတို့သည်နှုတ်ကပတ်တော်ခံယူနေတဲ့ယုံကြည်သူသားသမီးတယောက်စီတိုင်း MGC မိသားစုဝင်တယောက်စီတိုင်းမြန်မာပြည်သူပြည်သားသားသမီးတယောက်စီတိုင်းပေါ်မှာယခုမှဆောက်ရဲ့ကာလအစဉ်အဆက်တယောက်တရှိတည်နေပါစေသောအာမင်အာမင်ဒီနေ့ဝမ်းသာတယ်အရောက်တိုင်းဒီနေ့ဟာမြန်မာပြည်အတွက်ကက်တင်ရနေလွတ်မြောက်နေကောင်းကြီးခံစားနေဖြစ်တဲ့အတွက်သင်ဒီဖရားရဲ့အမိန့်ကိုနာခံလျက်နိုင်ငံတော်သားငယ်သားကောင်းဖြစ်ပါစေလို့သင်ကိုနှိုးဆော်ခြင်းနဲ့ဖျားရှင်ကောင်းကြီးပေးပါစေရှလုံးမြန်မာပြည်ငြိမ်းချမ်းပါစေအာမင်